美国总统内查的欧洲州版马昆张开的大招，引个酷出来考。考虑要不要趁这个记录秒被挂。妈的啵，一家总所以呢，卢盖奥 international 不卢维皮皮没他没他掉粉。Exclusive ဆိုတာကကြားရကြပြီအရင်ကိုတချင်းကိုတော့မဟုတ်သေးဘူးကိုကညီမလည်းတချင်းနေအများကြီးမရှိသေးဘူးဆိုတော့သူများတချင်းနေပါပဲအဲ့လိုလေးဆိုတာပါဟုတ်လို့ပဲသူထက်တော်ရဲ့သူရှိနေပါသေးသူကตัวตัวตัวตะชิ้นไม่หลุดตาหลุดตาถ้าตู้ตะคันน่ะวะเนาะญาติไจ้แค่ได้ญาติพม่าต้องไจ้แค่ได้แรปเปอร์ဆိုတော့ဖြစ်တယ်ပြီးတော့ main คลีแรปเปอร์วะเนาะကိုတကယ်ကိုไอดอลလုံးဝအားကြရရလူတယောက်ဖြစ်တဲ့အတွက်အမြဲတမ်းအားကြနေပါဘောဟုတ်တလောကြာညီမဒီ device မြန်မာပြီးသွားတဲ့ဟာပေါ့နော်တချင်းတွေကတိတ်ပြီးတော့လည်းဆက်ပြီးတော့မလုပ်ဖြစ်ဘူးမလုပ်ဖြစ်တာတွေရောဒါအကြောင်းမျိုးမျိုးတွေလည်းရှိရပေါ့နော်အဲ့ဒါနဲ့ဆက်ပြီးတော့မလုပ်ဖြစ်တာဟို3နှစ်လောက်တော့ရှိပြီအခုညီမဗာဆက်လုပ်နေလဲဆိုတော့အခုဒီတပီယာဘာမှာညီမ exclusive artist အနေနဲ့ rap တွေအလိုဆိုရဲပြီးတော့ညီမနောက်ထပ်တစ်ခုကတော့2024လောက်မှာတော့ထွက်ပြင်မယ်ထင်တယ်ညီမ album လေးတစ်ခုလုပ်ထားရပေါ့နော်အခုလည်းအဲ့ album drop ကို run နေပါတယ်ဟုတ်exclusive ဆိုတာကကြားရကြပြီအရင်ကိုတချင်းကိုတော့မဟုတ်သေးဘူးကိုကညီမလည်းတချင်းနေအများကြီးမရှိသေးဘူးဆိုတော့သူများတချင်းနေပါပဲအဲ့လိုလေးဆိုတာပါဟုတ်အစားအပိုင်းမှာကကြောင်ညီမအဲ့လိုပေါ့ဒီ stage နဲ့ပတ်သက်ပြီးတော့အရင်ကြီးဟိုကိုနဲ့ friendly ဖြစ်မနေဘူးဆိုတော့နည်းနည်းတော့ကြောက်တာမျိုးရောရှိရောဒါပေမဲ့လည်းကိုဟိုဘယ်လိုပြောမလဲ device မှာပြိုင်ခဲ့တော့ကထပ်ဆိုင်တော့ stage ပေါ်တက်ရနည်းနည်းလေးရဲလာတယ်။အစပိုင်းမှာအရင်မသိသေးဘူးပေါ့ဒီလို performance တွေလောက်ရတယ်ပတ်သက်ပြီးတော့ဘာမှမသိဘူး။ကိုက rapper မှအဲ့လိုတင်းက underground မှာနေရ rapper ဖြစ်တဲ့တော့ကိုကကိုတချင်းနေပဲစုံမယ်။ပရိသတ်ဒီ crowd ပါတယ်မပါဘူးဆိုတော့တိတ်ပြီးကြီးလေးမရှိဘူး။ဒါပေမဲ့အဲ့ရဒီတချို့ဒီအစီအစဉ်ဒီမှာအဲ့တပီယာမှာမှပဲလုပ်နေတဲ့အကိုရီစီကနေပဲတစ်ခါလေးကြောက်လဲပြန်ပြီးတော့ပညာယူရတာရောရှိအောင်ပေါ့။နောက်ပိုင်းနေ့တော့တချို့နောက်ပိုင်းအခုဆိုလို့ရှင်တော့တော်တော်ကြီးအဆင်ပြေလာပါတယ်။ဟုတ်ဟုတ်ပုံစံတော့ပြောမှုမရှိပါဘူးညီမအဲ့လိုသွားပြင်မယ်ဆိုတော့ဒီ rap နဲ့ပတ်သက် rap မှာမှဒီသွား branches တွေအများကြီးရှိရပါတော့သူသူခံထားနေသူအများကြီးရှိရဒါပေမဲ့ညီမအဲ့တဲမှာညီမက tricks ကိုအားတာရပါတော့အဲနည်းနည်း promotion chopper လဲ chopper အနေနဲ့လှုပ်ချင်တာလဲရှိရဆိုတော့အဲ့ဘက်ကိုတော့နည်းနည်းကူးဖို့ပို့ပြီးတော့ညားရဒါပေမဲ့တခြားဒီ what's go ထားမျိုးဘာမျိုးလဲညီမလှုပ်ဖို့ရှိပါတယ်အဓိကတော့ကိုကဘတ်ဆောင်မှာပေါ့နော်အဲ့လိုအားနေချက်မျိုးရှိမနေအောင်လို့ try ကြည့်ချင်တာမျိုးပါပဲဟုတ်rap ကအဲ့ဒါကကြောင့်ညီမငငယ်တဲ့ဟာပါမယ်ငငယ်တဲ့ကဒီတချင်းစဆိုတတ်တာတော့မှမထက်ရဲ့အဲ့ဒီခုံလိုက်တချင်းတွေကမထက်အပိုက်နဲ့စပြီးတော့ဆိုတတ်တာတချင်းရောအဲ့လိုမျိုးဆိုတော့rap ကဟိုငငယ်လေးကအရင်သဘောကျကြရဟုတ် device မှာပြိုင်ခဲ့တော့ကကြတော့ဘယ်ပြောရမလဲနည်းနည်းကိုကအတွေ့အကြုံလည်းမရှိသေးဘူးငယ်သေးရလဲပေါ့မှာပေါ့အဲ့တော့အများကြီးအားနေချက်တွေရှိရအခုချိန်မှာပြန်ကြည့်လေပို့ပြီးတော့အော်ငါဒီလိုမျိုးလေးလုတ်ခဲ့ရင်ကောင်းသားဆိုတာမျိုးလေးရှိရပေါ့နော်အဲ့တော့ငါတော်တော်ငယ်သေးရလဲပါမယ်ကိုအဲ့လိုဒီအတွေ့အကြုံမရှိရလဲပါမယ်ပေါ့နော်အားနေချက်တွေရောအများကြီးတွေ့ရရဲ့ကိုယ့်အကူပြင်းပြီးတော့ဟုတ်အမိရှာစုတ်ကန်ထားတဲ့အောက်ဖဲတွေစက်တလောက်လာလိုက်စမ်းမင်းကတော့မကြောက်ပဲထိတ်တာခင်ငါရဲ့ဆိုင်မပေါက်နဲ့မတကောင်နဲ့ထွေရှစ်ချပီရှောက်နေစေနောက်ပြန်မလဲတပြောင်းနဲ့ဘယ်လိုပြောမလဲအဲ့တော့ကကြောက်ကို confident အရင်ရှိရအောင်ငါအရင်တော်ရဲ့ဆိုပုံစံမျိုးလေးရှိရအခုကြောက်လဲဒါကိုကဒီ underground နဲ့ကိုခြေချလိုက်ပြီးဖြစ်တော့ဘယ်သူတွေကဘာဘယ်လိုပုံစံမျိုးရှိရဆိုတာသိလာတဲ့ခါကြောက်အဲ့ဒီ device battery round ကတော့ညီမကဘယ်လိုပြောမလဲဒီ what's go ထားမျိုးပေါ့နော်အဓိကတော့ tricks လဲမဆန်ခဲ့ဘူးညီမအဲ့လိုရေခဲ့တဲ့ခြင်းကအဲ့လိုမျိုးဆိုတော့အခုနောက်ပိုင်းကအဲ့ပုံစံတိုင်းတော့မဟုတ်ဘူးပေါ့နော်အများကြီးတော့ကွဲထွက်ပြီးလုပ်နေပါတယ်ဟုတ်ဗန်နေဘယ်လိုလေးလာလဲဆိုတော့ညီမအရင်တော့ဘယ်လိုလဲ serious ကြီးလေးလာမျိုးမရှိဘူးအဲ့ဒါလည်းအားနေချက်လို့ပြောလို့ရတယ်ဒါပေမဲ့အရင်ကတော့ serious မလေးလာဘူးဒါပေမဲ့ညီမအဲ့လိုအကိုကြီးရှိရပေါ့နော်ဘာပေါ့အကိုကြီးရှိရသူတို့ဆီကနေဥမာငငယ်တော့ဆိုလို့ရှိရင်ဒါဘားကိုဘယ်လိုခွဲရလဲညီမမသိဘူးအဲ့ခါကျတော့သွားမေးရယ်အကိုကြီးဘယ်လိုလုပ်ရလဲဒါဘယ်လိုမျိုးလေးခွဲရလဲလိုက်မေးကိုတိချင်တဲ့ဟာလေးပေါ်လာပြီဆိုလို့ရှိရင်တော့အဲ့လိုကိုအတိအကိုကြီးမေးမေးရယ်အဲ့လိုမမေးဖြစ်ဘူးဆိုလို့ရှိရင်လည်းညီမခဲအိုကပေါ့နော်ဒီ rap knowledge နဲ့ပတ်သက်ပြီးတော့သူကတော်တော်လေးရောသိရယ်အဲ့လိုခဲအိုဆီကနေပြီးတော့မေးရယ်လည်းရှိရယ်ပေါ့ဟုတ်ဝေဖန်ခံရတာတော့တေချာတော့မသိဘူးဒါပေမဲ့တခွရှေညီမအဲ့လိုဆိုရာကြီးကမထက်နဲ့တူတယ်ပေါ့နော်ငငယ်တော့ကအဲ့လိုစိုးပေါက်စိုးပုံစိုးပေါက်တည်းကအစားအဲ့လိုမထက်နဲ့အရင်တူတော့အဲ့ဒါတော့နည်းနည်းတော့ပြောခံရပါဘောဒါပေမဲ့လည်းအရင်ကြီးတော့ညီမကိုထိုးနှက်တာမျိုးရောမတွေးမိသေးဘူးဟုတ်စ
ก็จะเอาไปดูท่านี่ว่าเนี่ยลุลุลเล่นนี่อะใจเดี๋ยวเราไม่ไว้ใจกูเลยปอบปอบปอบไว้ท้ายอะใจเดี๋ยวเอาที่เนี่ยพี่ยังไม่ดูยิ่งจริงดูยิ่งใครใจเนี่ยยังแข็งใจอะรู้ติไม่ดูอยู่ส่อเออมีเนี่ยปัตตาพี่ติไม่ดูมีอยู่ว่าฮะอันนี้ว่าตัวก็อันนี้ว่าตัวก็มาเช็คไปโอ้กองเราใจเดี๋ยวที่รับเนี่ยปัตตาพี่กูว่าที่กลุ่มเนี่ยที่อนุพี่เนี่ยจะมูท้ายเอ็ดว่าจะเอากองเราใจเดี๋ยวที่จะเชิงกาวิ่งกาวน์นั่นเล
မထက်မထက်တရားဖြစ်တယ်။ဒီအဲ့လိုဘလူးကွာလဲရောညီမမပြောတတ်ဘူး။ဒါပေမဲ့အဲ့လိုစားကြိုက်တရားမထက်ကိုကြိုက်တာ။အဲ့လိုတချို့ကြောင့်ဒါမထက်ကိုကြိုက်လို့ကိုလမ်းမရကြိုက်သွားတာမျိုး။ဒါမှမဟုတ်ကိုလမ်းမရကြိုက်လို့မထက်ကိုကြိုက်သွားတယ်။အဲ့လိုမျိုးလေးပေါ့တွဲရက်လေး။ညီမကြောက်အဲ့လိုမဟုတ်မထက်မထက်ပဲ။ဒီညီမအဲ့လိုနည်းနည်းစိတ်ကအရင်လိုတော့မလဲ။တခုဆိုတခုပေါ်မှာအစွဲလိုက်အရင်ကြည့်ရတာမသိဘူး။ငငယ်တဲ့ကဥပမာပြောရငငယ်တဲ့ညီမမိုးပြရအောင်အရင်ကြိုက်တယ်ဒါပေမဲ့ကြီးလာတဲ့အခါမှာအဲ့မိုးပြရအောင်ထားလိုက်အရာတွေအများကြီးရှိတယ်ကိုကိုယ်တိုင်လည်းမိုးပြရအောင်စင်တာရှားလာတယ်တဖြည်းဖြည်းနဲ့အဲ့လိုကိုကြိုက်တဲ့အရာဥမာအနက်ပဲဖြစ်ဖြစ်တခြားအရာတွေပေါ့နော်ငငယ်တော့ပန်းအောင်မကြိုက်ဘူးဒါပေမဲ့ကြီးလာရင်ပန်းအောင်ကြိုက်သွားတယ်ဘလို့ပဲစိတ်ကပြောင်းနေပြီငငယ်တော့ငါမိုးပြရအောင်ကြိုက်ခဲ့တာပဲဆိုရယ်စိတ်နဲ့အဲ့မိုးပြရအောင်လုံးဝမဖြောင့်နိုင်သေးဘူးကြိုက် favorite color ရဲ့မှာထည့်ထားတော့မယ်အဲ့လိုပုံစံမျိုးဆိုမထက်ကိုလည်းအဲ့တိုင်းပဲဘလို့ပဲသူထက်တော်ရဲ့သူရှိနေပြီသူကตัวตัวตัวตะชิ้นไม่หลุดตาหลุดตาถ้าตู้ตะกันน่ะวะเนาะညီမจ่ายခဲ့တယ်ညီမပထမဆုံးจ่ายခဲ့တယ် rapper ဆိုတော့ဖြစ်တယ်ပြီးတော့ main key rapper ဗောเนาะကိုတကယ်ကို idol လုံးဝအားကြရရလူတယောက်ဖြစ်တဲ့အတွက်အမြဲတမ်းအားကြနေပါဗောဟုတ်မထက်ရဲ့ type ကိုလည်းจ่ายတယ်သူ့ရဲ့နေပုံထိုင်ပုံ lifestyle ကိုလည်းจ่ายတယ်ဘာလို့ဆိုတော့သူလဲခေါင်းထဲကိုတိတ်ပြီးတော့မထက်တဲ့လူတယောက်လို့ထင်တယ်အဲ့လိုအရင် serious မဖြစ်ဘူးလို့ထင်တယ်ဟုတ်ဆိုသူပြောသူ style ပေါ့နော်ဘယ်လိုသူများဝှက်လို့ရှင်တော့မလာရဲ့ပုံစံတစ်ခုကသူဝှက်လိုက်ရင်တော့လာနေအောင်မျိုးအဲ့လိုမျိုးလေးအရင်သဘောချရဲသူဟုတ်အဲညီမတော့ကကြတော့အဲ့လိုတချင်းမထက်တချင်းဆိုပြပါဆိုတော့ညီမလက်လက်ကိုထားလို့ပဲပြောမိမှာပဲဘာဖြစ်လို့လဲဆိုတော့အဲ့ဒီလက်လက်ကိုထားလို့ကဒါ device မှာညီမပြိုင်ခဲ့တာဖြစ်တာရောပြီးတော့နောက်တစ်ခုကကြတော့မထက်နဲ့ညီမဒီဘာပါလဲဖုန်းကြော်ညာတစ်ခုပဲမထက်ပွဲပါပဲအဲ့မှာညီမမထက်နဲ့တွေ့ပြတဲ့အချိန်မှာလဲဆိုခဲ့တဲ့တချင်းကလက်လက်ကိုထားလို့ဖြစ်နေတာဆိုတော့ညီမတော့ favorite ကလက်လက်ကိုထားလို့ဖြစ်နေမှာပါဒါကတော့တန်တဲ့ရှာတိဦးတို့ဘန်မှာခွင့်တောင်းခဲ့တဲ့တခြားအင်္ဂါကိုထရက်ခါဝစ်ဆုံးပြင်းတဲ့စတေးရှိုးကိုတို့မယ်အထာလူငယ်ပြောပတ်တဲ့စိတ်ကဒီလိုမျိုးပဲကွာအဲညီမကိုအခုချိန်ထိဒါသိနေကြတဲ့သူတွေလည်းရှိတယ်လို့မသိတော့တဲ့သူတွေလည်းရှိရမှာနော်ဘာလို့ဆိုတော့တင်းကအရင်လဲနာမည်လဲအဲ့တချိန်တစ်ခါတော့နာမည်ရခဲ့ပေမဲ့ဒါအချိန်ဒီချိန်ခါရတယ်မတူတော့ဆိုတော့ညီမကိုသိနေတဲ့ပရိသတ်တွေရောအဲညီမအပိတ်နေတဲ့သူတွေရောပေါ့နော်ညီမဆက်ပြီးတော့အပိရနဲ့တောင်းလို့အများကြီးကြိုးစားရမှာပါရှေ့3နှစ်လောက်ဒီ16နှစ်မှာ device ပြိုင်ခဲ့အခု19နှစ်ပေါ့နော်ရှေ့3နှစ်လုံးဒါရက်နေခဲ့ရတချင်းဆက်မလုပ်ဖြစ်တာရေအတွက်တော့ကြောက်မှတ်ပါရဲ့ဒါပေမဲ့အများကြီးညီမအခုပို့ပြီးတော့တချင်းတွေလောက်ထားပါရဲ့ဟုတ်